ဆိုရင်လည်းဒါနာပြုဖို့ပြုပဲဆိုတဲ့အနေအားဖြင့်ပေါ့လေအဲကောင်းတဲ့ကောင်းအောင်ဟုတ်လားအဲတိုးတဲ့တိုးတဲ့အောင်အဲကိုယ်လည်းကြိုးစားတယ်သူများလည်းပဲကိုယ်လိုဒါနာပြုဖို့ပြုတဲ့လေဒီတိုင်းဒီလိုစေနာထားပြီးတော့ပြောပါတယ်ဗျာဒီလိုတစ်ခါစားပုံမှာဆရာလို့ချင်လို့ဟုတ်လားအဲဓမ္မမြေစီတိုင်းရှိလို့ဆိုတဲ့စိတ်ကတော့အရှင်ဗျာဒီလိုကလုံးဝမရှိပါဗျာဒါတပည့်တော်ကြီးပဲနဲ့တစ်ခါသားကထင်တာမထင်တာတော့တပည့်တော်မတတ်နိုင်ဘူးဗျာတပည့်တော်ပိုင်းမဟုတ်ဘူးပေါ့တပည့်တော်ရဲ့ရုပ်သားဖြောင်းမှတ်တဲ့စိတ်ဓာတ်အတိုင်းဒါအရှင်ဘုရားကဒါပြင်ပြရပဲဖြစ်ပါတယ်ဟုတ်ကဲ့အဲနောက်တစ်ချက်ရှောင်ထားကြတာကတော့တပည့်တော်တို့စိတ်ကောင်းဆောက်ကောင်းရုပ်ကောင်းရှိရမယ်ဒါတပည့်တော်ရဲ့တတိပါဝကတွေကိုတော်နေဆုံးမဟောဝါဒပေးရရှိပါတယ်ဟုတ်ကဲ့အဲ့ဒါကြောင့်တပည့်တို့မင်းတို့ကောင်းတဲ့စိတ်တွေထားကြရမယ်ကောင်းတဲ့စကားတွေပြောကြရမယ်ကောင်းတဲ့လုပ်ပြလုပ်ကြရမယ်ธรรมดาเนี่ยแม่งก็ก้องเนี่ยอยู่เนี่ยแม่งก็ทรงได้จ้ะป่ะแต่ว่าไม่ก้องเนี่ยสิทธิ์ท้าพี่တော့ไม่ก้องเนี่ยสภาที่ပြောเองไม่ก้องเนี่ยลุกไปลุกเองแต่ว่าแม่งก็ไม่ก้องเนี่ยอยู่ในทรงได้ป่ะแต่ว่าแม่งก็ไม่ก้องเนี่ยอยู่ในทรงได้จินน่ะล่ะก้องเนี่ยอยู่ในทรงได้จินน่ะล่ะสรุปว่าเนี่ยก้องเนี่ยอยู่ในทรงได้จินมาดิไอ้ก้องเนี่ยอยู่ในทรงได้จินน่ะဆိုရင်แม่งก็ก้องเนี่ยสิทธิ์ท้าจ้ะพี่တော့ก้องเนี่ยสภาที่ပြောจ้ะพี่တော့ก้องเนี่ยลุกไปลุกจ้ะတော့အဲ့ဒီတော့ရတဲ့ပြည်သားဝကတွေကိုဒီလိုတော့ဆုံးမဟောတာပြပါတယ်ဗျာ။ဒါဒါဟာဖြင့်ပေါ့လေရှင်ဗျာနေနဲ့အတူအတူဆုံးနေနဲ့ဒါဖြင့်ဟွာတယ်တကားကြီးဟာဒါဖြင့်ဟွာနေတကားကြီးဟာဒီလောက်ပြင်ဖြေပြပါဗျာအချိန်ကလည်းပြင်ကြောဘူး။အဲ့ဒါလေအဲ့လိုတူတူလေးတော့ပြင်ဒါမဖြေပြနိုင်တော့ဆက်လုပ်ပြပါလို့သူပြောရမှာဗျာ။ဘာလို့လဲဆိုတော့ကောင်းတဲ့စကားတွေကောင်းတဲ့စိတ်ဓာတ်တွေကောင်းတဲ့ကိုယ်အပြုအမူတွေလုပ်တာဟာတော့ဖြင့်ကောင်းတယ်လို့ပြောရပြီမဲ့ကောင်းတယ်လို့ပြောရပြီးတော့မတမာရာရဲ့လည်းပဲရှိသေးတယ်။မတမာရာရဲ့ရှိတော့ကောင်းတဲ့သားနဲ့မတမာရာမရှိတော့ဖျားလို့ပြောကြရှိတယ်။မကောင်းတာတွေကတော့မကောင်းလို့မလို့သူကတူမတမာရာဆိုတော့ခိုင်းပါတော့ဗျာ။မတမာရာကတော့လည်းပဲသူတို့ဖျားလမ်းကြောင်းပေါ်ရောက်တဲ့သူကမတမာရာဆုံးဖို့ပြင်ရမှာပဲ။ကောင်းရတာနဲ့မတမာရာရဲ့ရှိသေးတယ်။ဥပမာတစ်ခုပဲကောင်းတဲ့မင်းတို့ကိုယ်ရုပ်မှုပြုကြပါဆိုဌာနတွေရှိတယ်။ခုနပြောသလိုပဲနတ်သမီးရခြင်းလို့ပြုတယ်လို့။တို့မို့နတ်သမီးဖြစ်ခြင်းလို့ပြုတယ်လို့ဆိုရင်ဒီသူကနတ်သမီးကိုရခြင်းနေတာလို့နတ်သမီးဖြစ်ခြင်းနေတာဆိုသူသိတာဖြစ်နေတာ။တို့မစီတော့ယူနေတာလို့ပြောပါပါ။ဒီယူနေတဲ့သူကဒီလိုပြုတဲ့ဌာနဟာအယူရင်းပေးတာလို့ပြောမှလို့ရှိတယ်။ကိုယ်ပြုမှုပဲတော့ကောင်းတယ်လို့ပြောမှဌာနဟာကိုယ်ကညာလူစားပေါ့ကူညာကိုကိုဟာကိုပေးတာဖြစ်တဲ့အတွက်ကောင်းတယ်လို့ပြောပါကောင်းတယ်လို့ပြောရတယ်ဒါတကယ်ပဲတမာရဲ့လားတမာလူများတို့တို့ဖျားတမတ်ပါတဲ့လားလို့ပြောတာတမာဟုတ်အဲ့လိုမျိုးလို့တမတ်တယ်အဲ့လိုမျိုးလို့တမတ်တာဆိုတော့ဒီကိုနဲ့ဒါနာပြုတယ်လို့ဆိုရင်ကောင်းတယ်ဟုတ်လားမတမာဘူးဒီလက်ဆောက်တယ်မရဲမလားအောင်လို့ဒီလက်ဆောက်တယ်အဲ့ဒီရောက်လို့ဒီလက်ဆောက်တွေလို့ပြောတယ်ဒီရက်တည်းသူတို့မကြည့်သူတို့မကြည့်ပဲနဲ့သူတို့လုပ်ပြီးဆိုသူတို့စိတ်ထဲကအားလေးနဲ့သူတို့လုပ်အောင်သူတို့စိတ်ထဲကအားလေးနဲ့သူတို့လုပ်ပြီးဆိုစိတ်တရားနဲ့လုပ်တာလို့ပြောပါဗျာတစိတ်တရားနဲ့လုပ်ပြီးလို့ဆိုလို့ရှိရင်တော့ဖြင့်သူတို့အယူလို့လုပ်တာအယူလို့လုပ်တာဆိုတော့ဒီဒီလားလည်းပဲပြောမစင်တော့ကလေးဆောက်တည်တွေကအယူဆောက်တည်တွေကဆောက်တည်တွေကအဲ့ဒီလိုမျိုးဖြစ်တဲ့အတွက်ဒီဒီလားဆောက်တည်ကသူ့တက်မတာပဲနေတယ်သူ့စာမကိုပဲနေတယ်ဆိုတော့ကောင်းတယ်မဟုတ်ပဲကောင်းတဲ့အမှုလို့ဆိုတော့ကုသိုလ်လို့ပြောရမှာပေါ့။ဒါကာမကုသိုလ်လို့ပြောရမှာပေါ့။တကယ်လို့ယူပနဲ့ဆောက်တည်ရယူပကုသိုလ်ပေါ့။အာယူပနဲ့ဆောက်တည်ရအာယူပကုသိုလ်ပေါ့။ယူပတွေအာယူပတွေကိုကျင့်ပွားပြီးသားလားမတတ်ဘဲမဟုတ်ဘဲနဲ့နေရလို့ဆိုတာယူပအာယူပကုသိုလ်တရားတွေလို့ပြောရမှာပေါ့။ဒီကာမယူပအာယူပဖြစ်တဲ့ဒီကုသိုလ်တရားတွေလည်းပဲဒီလိုသူစိတ်ကြတဲ့အလုပ်များစိတ်ကြတဲ့အလုပ်များဖြစ်တဲ့အတွက်ဒါယူလို့လုပ်တာတွေလို့သူပြောရမှာ။အကုသိုလ်ဖြစ်တဲ့အတွက်ကောင်းတယ်လို့မပြောဘူးလားဗျာလို့ဆိုလို့ရှိရင်ဒီကုသိုလ်ဖြစ်တဲ့ကောင်းတာမဟုတ်ဘူးဟာတမာမကောင်းတာလို့သူတို့ကကုသိုလ်ကိုကောင်းတယ်လို့ပြောတာမဟုတ်ဘူးတမာတာကိုကောင်းတယ်လို့ပြောတာကာမယူပါအာယူပါဖြစ်တဲ့ကုသိုလ်တွေဟာတမာတွေဟာဒါကြောင့်မလို့မကောင်းဘူးလို့သူပြောအပ်ပါတာအဲဒါကောင်းတာတွေလုပ်ကြမကောင်းတာတွေမလုပ်မလုပ်ကြနဲ့ကောင်းတာတွေပြောကြမကောင်းတာတွေမပြောကြနဲ့အဲလိုကောင်းတာတွေတွေးကြမကောင်းတာတွေမတွေးကြနဲ့ဆိုဆရာကြီးကဟောရတာပြေမလို့အဲ့ခုနကကိုယ်နှလုံးနဲ့ဟာကောင်းတာတွေဖြစ်နေတယ်ဆိုကောင်းတာတွေမတွေးကြနဲ့ဆိုဆရာကြီးကဟောရတာပြင်မလို့အဲ့ခုနကကိုယ်နှလုံးနဲ့ဟာကောင်းတာတွေဖြစ်နေတယ်ဆိုမလို့လေတကယ်ကောင်းတာတွေကများမတမာတာတွေဖြစ်နေရင်သူတို့ကသာမာမဖြစ်ဖိနေတယ်သူတို့ဘုရားနဲ့ကျန်တဲ့ဒီလောကနဲ့ကွာတာမတမာတာနဲ့သမာတာဒီနှစ်ခုလေးပဲကွာတာနော်ဆိုကြပါစို့မတမာတဲ့တွေသူတို့ဘုရားကလွဲတဲ့တွေပါလည်းပဲဒိဋ္ဌိတွေအဖြစ်ရှိတယ်သမာဓိတွေဖြစ်တာလေးပဲရှိတယ်။
ตรงไม่สาดออกสิทีเป็นเด็กที่เด็กที่เป็นกับบาลีสิเนี่ยมันจะมาเรื่องกับบาลีสิเนี่ยตามมาเรื่องกับบาลีสิวาสาเลสิเนี่ยกามาสาเลสิเนี่ยอาจิวาเลสิเนี่ยตามมาเนี่ยมันจะมาอะไรเลยตัวเลยวายามาเลสิเนี่ยตัดดีเลสิเนี่ยตามมาดีเลสิเนี่ยมันจะมาอะไรเนี่ยตามมาอะไรเลยตัวเลยแล้วตุลุกยาด้วยเรื่องตุลุกมาเลยดีไม่ดีสิเชื่อใจเลยအဲ့ဒီမဂ္ဂင်ရှိချက်ကမတမာရမဂ္ဂင်ရှိချက်ဖြစ်တယ်လို့ဟာလေသူတို့ဘုရားကတော့တမာရမဂ္ဂင်ရှိချက်ဖြစ်တယ်လို့အဲ့တော့သူတို့ဘုရားနဲ့သူတို့ဘုရားမဟုတ်တဲ့သူဟာတမာရနဲ့မတမာရလေးပဲကွာလေလို့သူပြောရပါတယ်အဲ့တော့ပြောမယ်ဆိုရင်သမာဝါစာပဲဆိုကြပါလို့စကားတွေဟာကောင်းကောင်းပြောတယ်လို့ဆိုတာခုနပြောသလိုပဲကာမနဲ့ပြောသလားယူပါယူပါနဲ့ပြောသလားကာမယူပါယူပါနဲ့ပြောနေလို့ဘုံတော်မနဲ့ပါဖြစ်တယ်ဆိုတာမတမာဘူးအဲ့လိုမတမာရဖြစ်တဲ့အတွက်ตุกุรุတော့မမြောက်ဘူးလားလို့ဆိုရင်တခါတည်းဒါမလေးဘူးမညာဘူးပြောနေပြီဆိုရင်ဒါကုတုတော့ရောက်ကုတုရောက်ပြီမဲ့လို့မတမာဘူးခရီးရဲ့နာမဟုတ်ဘူးဒီလိုပြောရမှာပေါ့အဲလိုဖြစ်တဲ့အတွက်ဒါကောင်းတဲ့စကားပြောကြဟာကောင်းတဲ့လှုပ်လှုပ်ကြဟာကောင်းတဲ့စိတ်ထားထားကြဟာအဲ့ဒါမှမင်းတို့အေးချမ်းချမ်းပါလို့ဆိုတဲ့စကားဟာကောင်းပြီပဲအဲ့ဒီကောင်းတဲ့ဆိုတဲ့ဟာတွေကမတမာတဲ့ဟာတန်းဖြစ်နေရင်တော့တူတူကောင်းကြဥပ္ပါမဟုတ်ဘူးလို့ဆိုတဲ့စကားနဲ့ပဲတူတူပြန်ပြောပြရမယ်လို့ရှင်ပြောရမယ်တော့ဒါအဲ့တော့ရှင်ကပြောတာပြီးတော့မင်းလို့ပါဘူးဟုတ်ကဲ့ဗျာရှင်ဘုရားကမသိတဲ့သူပြတဲ့ဘက်ကနေပြောတာတတိတော်ကတကယ်သိတဲ့ဘက်ကနေပြောမှရှင်ပြောတဲ့သဘောတရားကိုပေါ့လေဟုတ်ကဲ့ဗျာတတိတော်ကအဲ့ဒီအပိုင်းကိုတတိတော်ပြောတာနဲ့ရှင်ပြပြောတာနဲ့ကတပိုင်းစီဖြစ်နေပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့တတိတော်ရဲ့တတိတွေကတော့သူတို့ပြမှာမဟုတ်ဘူးမပြကြဘူးကောင်းတဲ့ပြည်တည်းထားကောင်းတဲ့စကားတည်းပြောကောင်းတဲ့လုပ်တည်းလုပ်ဆိုတာသူတို့မပြကြဘူးဆိုတော့ဒါတော့အရှင်ပြပြောတာတတိတော်မငင်းပါဘူးဟုတ်ကဲ့ဗျာသူပြကြမှာလည်းပြမယ်ဟုတ်ကဲ့တတိတော်တို့ပြောတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီလိုကောင်းလားဆိုတာကကဲသူများအဲဒါနာကတော့စကားမှာရောဒါနာတည်းပြီးတော့ငါနဲ့ချက်ခါရအောင်ဟုတ်လားအစပြီးပြီးကဲမို့လေဟုတ်ကဲ့အဲ့ဒီလိုအလိုတစ်ခုနဲ့ဘာမှမပါပဲနဲ့လူလုံးကကြီးဒီလိုစိတ်တက်ပြီးဝင်ဝင်နိုင်ကြရင်ကောင်းတဲ့စိတ်တွေထားကောင်းတဲ့စကားတွေပြောကောင်းတဲ့လုပ်တွေလုပ်ကြမယ်ဆိုရင်လူတို့ကကြီးငြိမ်းချမှုတွေရကြမှာပဲဆိုတဲ့တတိတော်ရဲ့အသိစိတ်တက်ကတော့ဒီတိုင်းဟောတာပေါ့ဗျာဟုတ်ကဲ့ဗျာအဲ့တော့တတိတော်ကတော့ပြီလို့ဟောတာပေါ့လေဟုတ်ကဲ့ဗျာအဲဟိုမပြီးတဲ့လူတွေဘက်ကရှင်ပြားနေပြောတာလေအဲ့ဒီဘက်ကတော့တတိတော်ဟုတ်ကဲ့ပြောနေမှာဘူးဟုတ်ကဲ့အဲ့တော့တတိတော်ဘက်ကတော့တတိတော်ပြီလို့ဘူးပြောတဲ့စကားဖြစ်တဲ့အတွက်ဟုတ်ပါဗျာအဲတတိတော်ပြောတာကတော့ရှင်ပြားပြောတာနဲ့မဆိုင်ဘူးလို့ပြောဆိုရတယ်ဗျာဟုတ်ပါဗျာကြားပါတယ်ဒီကနေ့ဒီကိုပြီးပြီဟုတ်ပါဘူးဆက်ရတယ်လို့ပြောတယ်။အဲဒီမှာညညသာလာပြီးကျွန်တော်လာဝယ်ပြန်ကျွန်တော်ခြေတော့ကတော့ရှိနေတယ်။ဒါတူဘူး။ဟိုမှာကြည့်ရတယ်ဟုတ်ဘူးလားချုပ်တယ်။ဟုတ်တော့ဘာဖြစ်ရှိလို့ရည်ရှိတယ်။ကျွန်တော်ဒီကိုပြင်နေရှိတယ်။ဟုတ်ကဲ့။ဒီမှာလေးကြီးကတော့ကျွန်တော်ကပြန်ကျပါညညသာလာပြီးအချားပြားကျပါညညသာလာပြီးတော့တိုင်းကျစ်ကအဲ့လိုဝင်လာတာ။အဲ့တော့ခေါနာတတိယကတော့ကျိုးကိုပါလို့လားတကယ်။ဗျာကျိုးကိုပါလို့လား။ဟုတ်လား။ဟုတ်တော့တူမရှိပါဘူး။ပါတယ်ပါတယ်။ပါတယ်။အဲ့ဒါကိုပြောရတယ်ကြီး။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့ဒါလည်းဒီလိုနဲ့လုပ်တဲ့ငွေလည်းဒါလည်းလုပ်ရပါလားရတဲ့ကြာတော့။ဟုတ်။ဖြစ်နေကုန်တဲ့နဲ့သာတယ်လေရှင်ကြီး။ဟုတ်ကဲ့။ဆရာချင်းတို့ဘုရားဆွေးနွေးကြတော့မှာဖြစ်တဲ့အတွက်ဘုရားနာပရိသတ်ကြီးကအာရုံတစ်ပါးတခြားစိတ်မသွားနိုင်နဲ့ဆွေးနွေးကြတော့တရားပေါ်လာလေးလေးစားစားမာကြကြပါရဲ့မေတ္တာကပြည့်ပေးလို့ဆိုလိုက်ပါခင်ဗျာအဲ့တော့ဘုရားတတိတော်လျှောက်ထားနေတာကတော့တတိတော်လျှောက်ထားတင်ပြတော့တရားပေါ်လာဒါတော့တခါတခါဖြစ်နေပေါ့လေအတူဆုံးအကျဉ်းဆုံးအရှင်းဆုံးနည်းနဲ့ဖြေကြပေးပါဆိုတာကတစ်ချက်နောက်တစ်ချက်ကျတော့ပူရင်လို့လူရင်ဖြစ်ပန်းရင်ပြန်ပန်းရင်ရိုးသားစွာထောက်ခံပေးပါဆိုတဲ့အချက်ကတစ်ချက်ပေါ့ဗျာဒီနှစ်ချက်ကိုတော့အရှင်ဘုရားရဲ့အပိစိတ်တဲ့မှာမမေ့မပြောက်ကင်းအောင်ထားစေဆိုပါတယ်လို့ဒီလိုရှောက်ထားပါတယ်ဗျာအဲ့တော့တတိတော်ရှောက်ထားခြင်းကဒီဘောတတိတော်
ดีเดียวไล่ซ่าซ่าจริงค่ะซาลีปีดีเลยตัวเราพี่ส่งจีบุมาเลยพี่อ่ะตัวจีบุโรซาลีปีดีก็พี่จีบุชัวเมย์ยิ่งว่าสังสู้เที่ยวมิลล์ถ้าอุเบนมันยิ่งละมันละเนี่ยอุพี่จีบุอายังยิ่งละมันละยังมันนัวมันเปียมันพี่รู้สึกอะไรพี่อ่ะโอเคแต่เราพี่พี่เราพี่จีบตัดเชนเนี่ยสิเปียเนี่ยสิโนเชนเนี่ยสิแต่เราดูเปลี่ยนทางละเราพี่เราจะไปกูลงตัวกลางข้างหน้ากูเรียนมาที่ไหนแต่ข้าจะรอแต่ที่เด็กๆก็ชาลูมันไม่ว่าอยู่เลยอ่ะโอเคแล้วเนี่ยฟ้ากูเปลี่ยนที่ได้ข้าจะรอเด็กๆสุดาฟ้ากูขอละเลยสุดาฟ้าลูสวยได้สิฟ้าฮาลูสวยได้สิสวัสดีลูสาบิกาสุดาฟ้าอยู่เลยอ่ะแต่พี่ฟ้าเยลูสวยได้สิฟ้าฮาลูสวยได้สิกันเลยเป็นฟ้ามาชิ้นเนี่ยเนี่ยเดียร์อะไรมาหูหูแต่ข้าแต่ข้ามากูว่ากูมาจำมาเอาไม่มาพี่บอกอะไรสิเบ้ไอ้ที่สิพี่ละไอ้ที่เด็กที่สิส่วนสิพี่ละเปลี่ยนรถเลยเด้ตู้เปย์มาลุยอยู่ไอ้ยุ่งสิบีตู้ก็พยายามดีดอยส์เปย์มาข้ามาบุยอ่ะขยันละมาวัยละมาวัยกันละมาเนี่ยอดละมาไม่ยอมลุยกูพี่ก็กูชกตัวเดียร์ลุยดีดอยส์ดีใจตู้ยามาเดียร์ไอ้รัวกูพี่กูชกตัวเดียร์มลุยตู้อะไรเปย์มาข้ามลุยตู้เปย์เดียร์ไม่ใช่เปย์ลุยไม่ยากอ่ะนกูรู้ว่าดาวินนกูว่าชื่อนี่ล่ะล่ะส่วนนกูว่าชื่อนี่ตามหมดเลยเป็นอย่างนี้โอเคพี่ล่ะจังเนาะเลยตู้กูก็ไปไม่คันรู้ทีนี้ก็ไม่เป็นไรอ่ะอุสวยจ้าบาสิเปียโอเคเออดิเด็กนี่เองตัวเนี่ยกูทีนี้ก็ใส่มาอติญาณป้ายๆนานๆตีตัวได้อ่ะคาจ้าโอ้เด็กนี่ส่วนนกูว่าแลดีตะลามเนี่ยก็คันมากูเปียมาชื่อนี่เนี่ยမျိုးซ้ําหมดป่ะล่ะมิมิอ่ะชื่ออ๋อตู้ไล่จังไล่จังတော့เลยเว้ยชื่อล่ะจังတော့เลยกูอ่ะเปยไม่รู้อยู่เยอะชื่อดิตู้อ่ะอเปยไม่คันแม้เนี่ยชุบเปาะตัวเลยเตียบาล่ะลูกเออดิฐิยะอนิสสลักษณะเจตกูเดี๋ยวดีใต้ตบปอกตัวมาเลยเตียโอเคเออดิฐิยะอนิสสลักษณะเจตกูเดี๋ยวตบปอกตัวได้เด้เดี๋ยวอเปยอ่ะชุบตัวมาเลยเตียโอเคเออดิฐิโซเนี่ยမျိုးซะฮะเปยเสียแล้วอสก็ไม่ရှိหูเนาะโอเคตู้อ่ะตวยรู้แล้วไม่อยากได้เตียเปยรู้แล้วไม่อยากได้เตียลูกอตวยเปยชุดตัวเนี่ยตบเตียกูตะบี้รอตบป้องญาญออกต่อไปเลยเตียไอ้เราจะหมดรู้ตวยแล้วไม่ตวยรอดกูเปยแล้วไม่เปยรอดกูอตวยเปยหลุดตัวได้ด้วยตะบี้รออ่ะเปยหลุดตัวได้ลูกเดฐิปิ้วเองอเปยหลุดเลยสรแล้วตะบี้รอดอดีโลอยู่ซะไปเลยเตียโอเคไอ้เราจะหมดรู้อ๋อเดฐิสรเดฐิปิ้วเองอเปยหลุดเลยสรดุนยาปิ้วเนี่ยจะอภิละตอถ้ากูรู้ตะบี้รอตบป้องตัวได้ไอ้อป้ายมาเตียถ้ากูอิญเปียติญเปียชอกทาขึ้นขึ้นไปเตียตะบี้รอกูติญเปียชอกทาได้อป้ายมาเวเออมาเนี่ยแหละเปลี่ยนผู้มาเองแล้วเว้ยยูตาสอนท่องคําไปมาสุดาตาชอกท้ายกันขึ้นไปดิเนี่ยมาเหรอเด็กนี่เปียวเองเป๋ลุดเลยลุดซะเหรอเด็กนี่เปียวเป๋ลุดไปอยู่ไล่ตาแต่เว้ยเด็กนี่เป๋ย่าราลุดตัวราเด้อเด็กนี่เปียวเองเป๋ลุดเลยลุดอยู่แต่จอกผู้ผู้ที่ชินจะบาเลยลุดหน้าแหละไม่บาเลยแกได้ก็တော့เดฐิสุดะสกาอินมาပြောมาญาติลูกเนี่ยเดฐิสุดะสกาကိုอินมาလို့ပြောมาပါแกတော့อินมาရှိနေလို့ရှိရဲ့သူဟာမကောင်းတရားတွေဖြစ်တတ်တယ်ဆိုရင်ဒီอินมาရှိရဲ့အပေဖြစ်တယ်ဒီอินมาတွေဒါပြုတ်သွားရင်တော့ဒီခုနမကောင်းတရားဖြစ်ရတယ်ကနေပြီးတော့လွတ်မြောက်သွားတာဖြစ်တယ်ဆိုရင်အပေကလွတ်မြောက်တယ်လို့သူပြောတာပါမကောင်းတရားဆိုတာငရဲ့ပိတ္တဒိဋ္ဌာသူတကယ်လို့เย็นน่ะเมริดาทําอะไรตะเกียจก็ดีเนยไตตริกาตัวเกสารปิดรอเนยมาเลยปิดรอเนยนี่มาลุเลยเว้ยตะเกไม่ใช่ล่ะล่ะลุนี่เนาะตัวนี้มาเนยตะบอไตตะตะบออตุริกะตะบอที่ตริกาตะบออย่างนั้นมันตะเกชิดกันสิบาแต่ตะเกชิดนี่เว้ยตะเกชิดนี่ล่ะตะเกรู้อเมียนมานี่